ငယ်ချင်းတွေနဲ့ online မှာစကားပြောရချက်ပြင်မာတွေ့ရတာပျော်ပျော်ဝကောင်းတယ်ကိုကိ Max Fresh အသစ်နဲ့ဆိုအမြဲစနေလေပေါ့သူတို့နဲ့ပြင်မာတွေ့ရတာပျော်ဝကောင်းဆုံးပဲကျေးဇူးပဲကိုကိ Max Fresh ကြီးလက်စနစ်ကြီးနဲ့တော့အချိန်နဲ့ရုံကြည့်မှုပြည့်ပဲအိန္ဒိယနိုင်ငံကကျွန်းငယ်တစ်ခုမှာနှစ်လလောက်တောင်တင်ပိတ်မိနေတဲ့မြောက်ကောင်ရီတရားကျော်ကိုကယ်ဆယ်ရွှေ့ပြောင်းပေးဖို့အာဏာပိုင်တွေဟာစ조사နေကြပါတယ်လန်ကွာမြောက်အုပ်တအုပ်ဟာအိန္ဒိယနိုင်ငံအလယ်ပိုင်းခန်ကာဒေသမှာရှိတဲ့ဒူတဝါဆယ်ကြီးထဲမှာရေခမ်းနေတဲ့အချိန်မှာဝင်ရောက်ကျဆားခဲ့ကြပါတယ်။ဒါပေမဲ့မိုးရွာပြီးဆယ်ရေပြန့်ပြည့်သွားတဲ့အချိန်မှာတော့ကုန်းအဖြစ်ကျန်ခဲ့တဲ့ကုန်းမြင့် area တစ်ခုမှာပိတ်မိပြီးတော့ကျန်နေခဲ့ကြပါတယ်။မြောက်ကောင်ရီတရားကျော်လောက်ဟာလွန်ခဲ့တဲ့နှစ်လလုံးလုံးအဲ့ဒီကျွန်းလေးပေါ်မှာပိတ်မိနေပြီးအစာအာဟာရပြတ်လတ်နေတာကြောင့်လူတွေကသွားရောက်ပြီးရိတ်ခါထောက်ပံ့ကျွေးမွေးနေရပါတယ်။အခုတော့ဒီမြောက်တွေကိုပြန်လည်ရွှေ့ပြောင်းပေးဖို့စတင်စီစဉ်နေပါပြီ။နိုဝင်ဘာ20ရက်မှာတော့တစ်တော်ဌာနနဲ့တာယိုင်းတရိတ်ဆန်ဆိုင်ရာကျွမ်းကျင်ပညာရှင်တွေကအဲ့ဒီကျွန်းပေါ်ကိုသွားရောက်ပြီးရွှေ့ပြောင်းမှုအစီအစဉ်နဲ့ပတ်သက်လို့လိုအပ်တဲ့ပြင်ဆင်မှုတွေကိုအစပြုခဲ့ပါတယ်။လက်တလောရွေးချယ်ထားတဲ့နည်းလမ်းကတော့15ဟက်တာလောက်ကျယ်ဝန်းပြီးတော့တစ်တော်အုပ်တွေဖုံးလွှမ်းထားတဲ့နေရာတစ်ခုစီမီတာ300ရှိတဲ့ဝါဒတာသွယ်တန်းပြီးမြောက်တွေကိုရွှေ့ပြောင်းပေးဖို့လည်းဖြစ်ပါတယ်။ဒေသခံမီဒီယာတွေရဲ့အဆိုအရ10ထဲကနေကျွန်းလေးစီကိုမနက်တစ်ခါညနေတစ်ခါသွားရောက်ပြီးတော့မြောက်တွေကိုရိတ်ခါထောက်ပံ့ပေးပို့နေရကြောင်းသိရပါတယ်